Hello အားလုံးပဲမပြောဘူးကြားတော့ကျွန်တော် short video လေးတစ်ပုဒ်ပေါ့နော်ဒီနေ့ဘာလို့တင်လိုက်တာလဲဆိုတော့တငယ်ချင်းတို့ကျွန်တော်ပြဆရာတခုရှိလို့ပါအဲ့တော့ကျွန်တော်အရင်အိတ်လိုက်အောင်ဘူးလဲချုပ်ပြီးဆိုတော့ okay အဲ့တော့ကျွန်တော်လာကျွန်တော်ဘာလဲဆိုတော့ဗျာဒီမှာဒီတုံးကြီးမှာဗျာမရှိနော်အရွှေတုံးကြီးရှိနေဘာလို့လဲတော့မသိဘူးဘာလို့ဒီထဲရောက်လာလဲတော့မသိဘူးအဲ့တော့ကျွန်တော်တို့ဒီအောင်ယူလိုက်အောင်ကျွန်တော်ဒီအောင်မတုံးညင်သေးဘူးဆိုတော့ခဏလေးအော်ဒီမှာလဲရှောက်ချအဘိလကားပေါ့နော် free ရှေတုံးပေါ့နော်အဲ့တော့ကျွန်တော်ဒါအောင်မတုံးညင်နေဘူးကျွန်တော်အဲ့တော့ဒီထဲမှာပဲဖွက်ထားလိုက်ရဲထဲမှာပဲခဏထားလိုက်အောင်ဒီမှာတော့ဒီမှာမသိတော့ပါကွာနော်ကျွန်တော်ဒီဘောထဲမှာကျွန်တော်တောက်နေရှိရပြီ okay အဲ့တော့ဒါဒီနေ့ကဒီလောက်ပါပဲပေါ့ဒါကကျွန်တော်ဒီမှာရှေတုံးလိုက်ပြတာ okay အဲ့တော့ဒါပဲဒါလာပြတာ bye bye